ကြည့်မြတဲ့ဘုရင်လေးတစ္ဆာပြုခဲ့တဲ့ကြီးပဲပေါ့ဟောဒီပကံမြေမှာရှိတယ်ဤတကယ်တဲတမန်ပါဗျာကြီးကျယ်ခမ်းလာတယ်မဟာရှာသမိုင်းမြေပါရှင်ဘလို့လုပ်လိုက်တာလဲအဲ့တော့ဘဝမင်းကျင်တာငါတို့လို့ ကျွန်တော်တော့ဟော်ရီအေယာဝတီမြစ်ကြီးကိုဘယ်သူပိုင်လဲဒီပကံမြေကိုရောဘယ်သူပိုင်လဲကျွန်တော်ကတော့ဟော်ရီအေယာဝတီမြစ်ကိုရောပကံမြေကိုရောကိုယ့်ရဲ့ရှင်ထဲမှာမြတ်နိုးနေပြီကိုပိုင်နေလို့ပဲထင်ရှားတဲ့တမူလာနေရောင်က ကိုရဲ့ချစ်သူတွေနှိမ်ပါသွားချိန်မှာဆွန့်လွတ်မသွားဘဲနဲ့လက်တွဲခဲ့ကြတဲ့သူတွေကြီးပဲတမူလာဆိုတဲ့နာမည်ကမိမာတွေအတွက်တော့အခြေအသင်္ကေတပဲတဲ့ကိုခေါ့ဆုံးရှုံးရမှာအရှမ်းကြောက်တယ် ကျွန်တော်ရမ်းမြင်လို့ရတယ်အဲ့လိုဆုံးဖြတ်လိုက်တဲ့အချိန်ကျွန်တော်ပြန်ကောင်းယူအရှင်တိုင်းမြင်နေတတ်တယ်။ငါမင်းတော်အမှန်တိုင်းဖြစ်ခင်မင်းခါနဲ့သမီးလား ซาเน่ดับปุ๊บตะเต็งถอดถ่าไข่ตะมีเลยเมมิกาเนี่ยตะมีห่มลาห่มลาให้ตะรองซาลูเลยมาอะมะได้เพ่ฮู้ฉันมาเนี่ยอเมียตะรองซาสวยอะมันดาใบแม้ลูเลยไม่ห่มปุ๊บงานนูมาโทษแกล่ะนี่นูอ่ะตะรองซาเพียจองမျိုးดิเลยฮะเมงาตาไม่ทิ้งเลยงาเนี่ยเว้นๆนี่เพ่ ลูกตะดีเสียมาลูกบ่ห่มบ่เว้ยตะมีรู้ดูเนี่ยลูกบ่เว้ยเปียลูกบ่เว้ยเปียจုံโซดาเล่นจ่าได้မျိုးๆโหลผิดยงจีมูอม้าดิจองกว่าอะเมียเดียวบ่าเนมาพ้องแฟเสียมันรู้บ่าวโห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 โ